မြန်မာရွှေတွေမီးရှို့တယ်အဲ့လိုမီးရှို့ရင်အလေးချိန်ရောလားဆိုတော့မိကုန်းလေးကိုဖြည်းဖြည်းမှဖြစ်ပါတယ်ကိုကရွှေပညာတွေကိုစိတ်ဝင်စားတယ်ရွှေလုပ်ငန်းတွေကိုစိတ်ဝင်စားတယ်ဆိုရင်နံပါတ်1ရွေးချက်ဦးဆုံးရွေးချက်ရမယ်တင်တန်းကရွှေစစ်တာဝရမြန်မာရွှေအယောင်းဝယ်တင်တန်းကြီးပဲဖြစ်ပါတယ်ဒီတော့ရွှေကိုမီးရှို့တဲ့အခါမှာအလေးချိန်ရောလားမရင်မရောပါဘူးရွှေကိုမီးရှို့တဲ့အခါမှာဘာကြောင့်မီးရှို့ရလဲဆိုတော့ရွှေမှာကတ်နေတဲ့ကြီးတွေပုံပုတ်တွေဒါပြင်တနက်ခါတွေကိုစူးစမ်းလို့ရွှေတွေအဝယ်လက်ခံတဲ့အခါမှာဆိုရင်ကြီးရဲ့အလေးချိန်တွေကိုရွှေရဲ့အလေးချိန်နဲ့ပေးပြီးတော့မဝယ်ပါဘူးတကယ်လို့ကိုကရွှေနဲ့ပတ်သက်ပြီးတော့လေ့လာခြင်းနဲ့ရွှေကိုသေချာသေးသေးလွယ်ကူကျွမ်းကျင်သိခြင်းနဲ့ရွှေဆိုင်ဖွင့်ခြင်းနဲ့ဘယ်ရစမယ်မသိဘူးရွှေပောင်ငွေတို့လုပ်ငန်းလေးလည်းလုပ်ကိုင်ခြင်းနဲ့ဆိုရင်စူးစမ်းစီမှာရွှေပညာကိုမအရင်ပြည့်မုံမယ်ကုန်သည်ရွေးချယ်တာပြတ်တာလိုင်စင်လောက်တာစစ်ခွဲတာရွှေခွဲတဲ့သင်ခန်းစာတွေကို online class အပြင်သွင်းနေနဲ့မော်လမြိုင်ဖန်အန်ဒီပြီးတော့ရန်ကုန်ပသိမ်မန္တလေးတောင်ကြီးပြည်အိုမြန်မာပြည်အနှံ့ဖွင့်လှစ်နေပြီဖြစ်လို့ပြည်ရောက်တည်ခြင်းနဲ့ဆိုရင်တော့ဗီဒီယိုကတင်ရှော့ပြီးအမြင်လာကြိုင်ဖို့ဖိတ်ခေါ်ပါရစေကျေးဇူးပါ